မင်္ဂလာပါရှင်။နိုဝင်ဘာလ29ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုကျွန်မရွံ့ရက်ဒီကနေတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒီကနေ့မနက်ပိုင်းရရှိထားတဲ့ပုံကြည့်ရတဲ့အခါမှာတော့မင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရောင်ကမနေ့ကညပိုင်းမှာပုံမအကောင်းလာပြီးတော့မုန်တိုင်းငယ်တစ်ခုဖြစ်ကိုရရှိခဲ့ပါတယ်။အဲ့ဒီမုန်တိုင်းငယ်ဟာအရှေ့မြောက်ဘက်ကိုရွေးရှားရင်းနဲ့အိန္ဒိယနိုင်ငံတောင်ပိုင်းအရှေ့ဘက်ကမ်းခြေအနီးကိုဖြတ်ကျော်ဝင်ရောက်သွားမယ်လို့ခန့်မှန်းထားပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သင့်တရာနေတိမ်ထူရနေပြီးတော့ကျန်ဘင်္ဂလားပင်လယ်အော်မှာတော့တိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးမှာတိမ်နှင်းငယ်ကနေတိမ်အသင့်တင့်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။လေတိုက်ခတ်နိုင်မှုခံမှန်းချက်အနေနဲ့ကတော့ရခိုင်ကမ်းရိုးတန်းမှာတနအာရီကို8မိုင်ကနေ12မိုင်ညဝကျမောကမ်းရိုးတန်းမှာတနအာရီကို15မိုင်ကနေ18မိုင်နဲ့ကြံကမ်းရိုးတန်းမှာတနအာရီကို18မိုင်ကနေ -20 လောက်တိုက်ခတ်နိုင်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မိုးလေဝသခံမှန်းချက်တွေအနေနဲ့ကတော့စစ်တွေ၊မကွေ၊ပဲခူး၊မော်လမြိုင်၊ဖအန်၊ထဝယ်စတဲ့ဒေသတွေအားလုံးဒီဘက်မှာနေသားနိုင်တယ်လို့ခံမှန်းထားပါတယ်။ပသိမ်နဲ့ရန်ကုန်မှာကတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားမိုးနဲ့ငယ်ရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မိုးလေဝသခံမှန်းချက်တွေအနေနဲ့ကတော့မုံရွာနဲ့မြကြီးနားမှာနေသားနိုင်ပါတယ်။မန္တလေးမှာတော့တိမ်နှင်းငယ်ဖြစ်ထွန်းနိုင်ပြီးတော့ဟာခာ၊လာရှိုး၊တောင်ကြီး၊ဟဲဟို၊လိုက်ကောစတဲ့ဒေသတွေမှာတော့မိုးရွာကိုအလားအလာရှိနိုင်ပါတယ်။နေရာကွက်ကြားအနေနဲ့ကတည်းကမိုးရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။မိုးအချိန်ခံမှန်းချက်တွေအနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ပဲခူးတိုင်းမှာမိုးအချိန်က20မီလီမီတာနဲ့40မီလီမီတာလောက်ရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ညဘူးချိန်ခန့်မှန်းချက်တွေနည်းနည်းကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်ဒေသတွေမှာညဘူးချိန်က8ဒီဂရီစင်တီဂရိတ်ကနေ13ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ14ဒီဂရီစင်တီဂရိတ်ကနေ23ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြမပင်လယ်ပြင်ခံမှန်းချက်နေနေရတော့မြမပင်လယ်ပြင်မှာလှိုင်းအသင့်တင့်ရှိနေပါတယ်။မြမကန်ရိုးတန်းတစ်ချောင်းမှာတပေကနေ3မီလောက်မြင့်တက်နိုင်ပြီးတော့ကမ်းလွန်ပင်လယ်ပြင်မှာ4မီလောက်နဲ့6မီလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်ညီတို့က9ရက်စာခံမှန်းချက်နေနေရတော့လာမယ့်တနင်္လာနေ့မှာနေသားနိုင်ပြီးတော့ကြံတဲ့ရက်တွေမှာတော့တိမ်နှင်းငယ်ဖြစ်ထွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။ရှမ်းကမြို့နယ်ဒီတို့ခမန်းချက်နေနေရတော့လာမယ့်တနင်္လာနေ့မှာတော့တိမ်ထူရနိုင်ပါတယ်။ကြံတဲ့ရက်ဒီမှာတော့တိမ်နှင်းငယ်ဖြစ်ထွန်းနိုင်တယ်လို့ခမန်းထားပါရရှင်။နေပြောင်းနဲ့ဒီတို့ခမန်းချက်နေနေရတော့လာမယ့်စနေနေ့မှာနေသားနိုင်ပြီးတော့တနင်္လာနေ့မှာတိမ်နှင်းငယ်ဖြစ်ထွန်းနိုင်ပါတယ်။ကြံတဲ့ရက်ဒီမှာတော့မိုးရွာသွန်းနိုင်တယ်လို့ခမန်းထားပါရရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါရရှင်။ကျေးဇူးများတင်ပါရရှင်။